ဒီနေ့ဟာဖျားခင်စီရင်နဲ့နေဖြစ်တဲ့အတွက်ကြောင့်ကျမတို့ဝမ်းမြောက်တော့နှလုံးသားနဲ့ ခြေတော်ရင်းကိုထပ်မှတွူးဝင်ချင်းကကြပါစို့အစည်းအဝေးကိုစတင်ဖို့ရန်အတွက်ပနာမကျန်းချက်တပိုက်ကိုဖတ်ကြပါမယ်အိုးထင်းသမားကိုအိုးမြေကဲသို့မှတ်ရမည်လောလောက်အပ်သောအရာသည်လောက်တတ်သောသူကိုယီမှတ်၍ဤသူသည်ငါ့ကိုမလုပ်ရဟုဆိုရမည်လောဖန်ဆင်းအပ်သောအရာသည်ဖန်ဆင်းတတ်သောသူကိုယီမှတ်၍ ဤသူ၌ပညာအတတ်မရှိဟုဆိုရမည်လောဆုတောင်းဆက်ကကြပါစို့ကောင်းငင်မုံ၌ရှိတော်မူသောဖာကိုရရှင်ဖျားပေးသနာတော်မူသောဤနေ့တဲ့အတွက်ကိုရော့ကိုယေရှုတင်ပါれသာသမီတို့သည်အစဉ်အဆက်နေ့စဉ်ရက်ဆက်ဆုတောင်းလာသည်မှာယခုချိန်တွင်ရက်40အစာရှောင်ဆုတောင်းခြင်းရဲ့ 고예명니고타마요시라데어트외장래제수로고치마네고러시의너가바도아피타미로의어트위루고레칸칸면면제도장제수로고치마마레예네수당진시생고레고러신피아우상도무바타미로디오미냐다핏바레고로디이오미로고알루시야봉트윈도오탱드마지레핏바레 ကိုရရှင်ရဲ့အလိုတော်သည်ပြည့်စုံတော်မူ၏ကိုရရဲ့မြတ်တာတော်သည်လည်းစုံလင်တော်မူ၏ကြီးမြတ်တော်မူ၏ဒါကြောင့်သာသမီတို့ရဲ့အသက်တာမှာကိုရရှင်လှုပ်လေသမျှသည်အကောင်းဆုံးသောအလိုတော်ဖြစ်တယ်ဆိုတာကိုယုံကြည်၍သာသမီတို့သည်ကိုရရဲ့အလိုတော်သည်အမိမြမနိုင်ငံကြီးပေါ်မှာပြည့်စုံပြီအကြောင်းဆုတောင်းတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ဖျားဦးဆောင်တော်မူပါမည်အကြောင်း အသက်တာအချိန်၌အစီအစဉ်အလုံးစုံတို့ကိုယေရှုခရစ်တော်ဖျားဤနာမတော်မြတ်၌ဆုတောင်းဆက်ကအနံ့ကြပါれဖာဖျားအာမင်ပရိသတ်များအတူတကချီးမွမ်းတည်ဆို့ဖို့ရန်အတွက်တခြင်းအမှတ်293လေးအလိုတော်ရှိရာပြုတော်မူပါကျူဖျားရှင်ရဲ့ကောင်းမြတ်သောအလိုတော်တို့ကိုစင်ကြင်ရင်ဝန်ခံခြင်းနဲ့ဒီတခြင်းကိုဆိုကြပါစို့
bari, salan lizi ni salan gasi ni lizi bari. Lizi juga, dimulai bai ma, di sini sama, dini jalan gasi liu jadi, di cepat biro, sedang jadi liu, piang ipo biar ni dalam jalan su. Salan lizi ku, jenro tiga ni liu ku, tapi jenro sename, senjime, nak cak, tak hasil sama, kuni ni sih biro, kuni tu sih. So generally, banyu sila lagi mana. Salah lize, tiga ni lima. Ngadi terapi aku sisi mula di kala. Ngami na piye ngah okey do tangu jarum ini. Biasanya dini lu sudo shudega ngaku senu pili. Ngaci lu jago mati ye. Ngaci aku lu disi lu ini. Cudu ngaku piat kengu cimo ya di sini ku ngah mesu jenga. Kuih belum ini, lumayan tu di timur ye cawian tu sini, terapi aku kuasa jalan ini. Amin. Engkau tim kau biasa ini, betul apa ini? Di pelayan kita, jauh pelayan aku, tukar siang juga, tu orang tu jauh le, biasa ya tu ni alun suno sini, kan kan kerudung ini, shoot. Nite sura, nune de sa tikcha ku kama le. No, slowly, mjugli. Eri chi ni ma, tu ohita ngu phaya cha viro, piasi ya dwiin elun sudo shunu dega. No, shunu ni yagya kama nyeyi ni ni ya le. Tama numya, slowly ni li phyata cha, kemi li sawa le. Tanyo, sao sengji a, luyama luyamu, nuriyama sao chinja le. Cha chin lu chinja le. Sao sengji a luyamu, tabi me, แต่ลูกแค่เคยได้ดูการเดียกับพยานอะไรเราก็สังเกตเห็นว่าพยานที่เห็นว่ากางยิ้มมีอะไรอเมียยี่ยาสีบุอาจารย์ยาพิบาลเลยแต่ยังทำไว้เพียงว่าพยานก็เสียดมีจีบแต่โอ้เห็นเลยเพื่อสิ่งอันดีเนี่ยอารมณ์สูดสุดเนาะยืดสุดสุดเนาะมั่งเนาะอารมณ์สูดว่านุ่นเทมาตุกพยานก็เกเรเกเรอันเป็น ง่ายชีรู้กูจับบ่มาเต็มเว้ยตุ้งชีรู้จับบ่มาเจ้าสุดละก็ชุนวันนี้เด็กจับก็ใครเนี่ยเลยดีเปล่าเว้ยแต่ได้บุญเนี่ยเวลาเวลาลาลาเจ็บเวลาเวลาซีซีมาพิวเนี่ยเราตุ้งชีรู้กูจับบ่มาแข่งกันเต็มที่เลยพี่รู้ปะง่ายชีรู้กูดีสีดงอีกน้องจันทร์เสกก็ give him a firm place to stand ใครใครมันมาเยอะดีเนี่ยกูจับบ่มาพยายามเห็นตุ้งชีรู้ดีสีเลย Anu pido jia, tuga cudu ngaru piat kengu cimo yang tercintaku ngamu sule. Itu nu piat kaujiu kanzale kama, piat itu cimo ni, itu nu kani. No tercintaku piat itu cimo yang tercintaku tu mesule ni. Ini kengu bijinya panjang le, luriga mimbiro taro piatu cawiu piat kuza bu pide. Daya piat kengu kuza le cawiu nasi ni kuza bu. Nah, dengan ini jauh lebih kedu, jangan terdama. Nomian ini adalah alun sudo biasa dunia yang ini adalah pelakon mulema, sausema, pelakon yang jangan cigo. Ini dia kebiru macam apa di sini? Ini biar jangan cigo, kain kain ni kuih kopi me. Ini cuma jangan pelakon jisru ko cima ya me. Tanya, kekiri. Kanalu, alun suri cawaya ni tujuh jaya bi mele, jadul ka pelayan kengo mule, samsame, jadul tika me soye, eli kaji mingla, ya bi lo pelayan kengo cimwa gue ya bali me, tadi kene jadul terdama, dia gue nalar tuin bi lo, alun suru cini tujuh lekama pelayan gue dekwe, tika me mule ma, saya melawane, kediru ya ma perawa meniwa bu. Saya juga mungkin pelbagai. God answers all our prayer. Jangan sedo na, anda pun pelbagai pilih. Not according to our wish. Jangan sana ada. Not according to our time, but according to His perfect will and perfect time. Acheng yau lain tu biasa ni acheng yau lain jangan pilih. Tapi yang ini pelbagai orang ni jaya aw, tahu begini lo, mungkin bila pelbagai mungkin na pilih jangan lo sedo orang jahin macamai. Dacian tiga jenar sungai balik me, tu kita pihak cendiki jago, nalar tuin biro jenar
ကောင်းငင်ဘုံ၌ရှိတော်မူသောအဖာတာမီကျွန်တော်ကျမတို့သည်ဆာလံစရာကဲ့သို့ဝန်ခံကြပါ၏ဆာလံစရာကငါသည်သာရဖျားကိုစီစီမျော်လင့်သည့်ကာလငါကိုမျက်နှာပြွ၍ငါအော်ဟစ်သောအတန်ကိုကြားတော်မူ၏ဖျားခင်ယနေ့တာမီတို့သည်ဒုက္ခဆင်းရဲအခက်အခဲပြဿနာရောက်တဲ့အခါမှာ ဟောလူဒီလူဟောအဖွဲ့စည်းဒီအဖွဲ့စည်းများကိုအာယုံပြုခဲ့မယ်ဆိုရင်မျှော်ကြည့်ခဲ့မယ်ဆိုရင်ရှေးဥစွာဝန်ချတောင်းပန်ပါတယ်တာမီကျွန်တော်ကျမတို့မျှော်လင့်ရမယ့်ပုဂ္ဂိုလ်သည်ကိုရောတပါးဒီသာရင်ဖြစ်ပါတယ်အဘယ်ကြောင့်ဆိုသောအရာခတ်သိမ်းသည်ကိုရောထံတော်ကနေတက်ရောက်ရပါတယ် ဒုက္ခဆင်းရဲပြဿနာများသည်လေကိုရရှင်ခွင့်ပြုခြင်းကြောင့်သာလျှင်ပါမီရဲ့အသက်တာမှာရောက်ရှိခြင်းဖြစ်တော်ကြောင့်ကောင်းဖို့ရန်ခွင့်ပြုလိုက်တဲ့ဒုက္ခဆင်းရဲအခက်အခဲပြဿနာထဲမှာပင်လေလူကိုမမျှော်ကိုရောကိုသာလျှင်စီးစစ်မျှော်ကြည့်တတ်ဖို့ရန်ကူမတော်မူပါပါမီရဲ့နှလုံးသားအသီးသီးကို ကိုရရှင်နှိုးစော်တော်မူပါကိုရောကိုပဲကြည်စေပါထိုကဲ့သို့ဆာလံစရာသည်အခုအညီမာဇမှုကိုရမည်အကြောင်းကိုရောကိုစေးစေးကြည့်ပြီးတော့ကိုရောကနေမျက်နာမလွဲကိုရောကနေစိတ်တော်စိတ်တွေမထွက်သွားဘဲနဲ့စေးစေးကြည့်တဲ့အခါမှာအာယုံပြုတဲ့အခါမှာကိုရောကသူ့ကိုမျက်နာပြု၍ သူအဟစ်တော်အတန်ကိုကြားတော်မူတကယ်သို့တာမီတို့ကိုလည်းကိုရရှင်သည်မျက်နာပြု၍တာမီတို့ရဲ့ငိုကြွေးအဟစ်တောင်းတသောအတန်ကိုကြားတော်မူမည်ဆိုတဲ့စိတ်ချမှုကိုရတော်ကြောင့်ဂျေဇူတော်ကိုချီးမွမ်းပါတယ်ပြည့်စည်ရာတွင်နှင့်အလွန်ဆိုးသောရှင်ထဲကငါ့ကိုစိန်နှုတ်ပြီးလျင်ငါ့ခြေတို့ကိုကြောက်ပေါ်မှာတင်၍ငါ့ခြေရာတို့ကို တီးစီတော်မူ၏ဟုဆာလံစရာသည်ရဲဝန်စွာတတ်သိခနိုင်တကယ်သို့ထိုကဲ့သို့သောပျက်စီးရာတွင်လည်းအလွန်ဆိုးသောရှင့်ထဲကယုံလီနစ်လီကဲ့သို့မဖြစ်ဘဲနဲ့ကိုရော့ကိုမျှော်ကြည့်တဲ့အခါမှာကိုရော့ရှင်ရဲ့အံပွယ်နီးလန်းနဲ့တာသမီတို့ကိုစေနှုတ်ပြီးတော့တာသမီတို့ရဲ့ခြေကိုမလှုပ်နိုင်အောင်ခိုင်ခံ့မြဲမြံသောအသက်ကြောင့်မြတ်တည်ဟုသော ကိုယ်တော်ရှင်ပေါ်မှာတင်၍သာသမီရဲ့ခြေကိုတီးစေတော်မူမည်ဖြစ်တော်ကြောင့်လဲဂုံကျေးဇူးတော်တို့ကိုချီးမွမ်းပါれထို့သောငါတို့ဖျားသခင်ကိုချီးမွမ်းရာတခြင်းတစ်ကိုငါမျက်စုစေခြင်းငါအခွင့်ပေးတော်မူ၏ထို့ကဲ့သို့တခြင်းဆိုနိုင်ခြင်းအကြောင်းသည်လဲကိုယ်တော်ဖျားရဲ့တကူကျေးဇူးဖြစ်ပါれယနေ့သာသမီရဲ့အသက်တာမှာ အမင်္ဂလာတွေဖြစ်နေစေမှာပင်လျှင်ချီးမွမ်းရတခြင်းကိုတည်ဆိုနိုင်ခြင်းသည်ကိုရောဖျားပေးတဲ့အခွင့်ဖြစ်သောကြောင့်ဂုံကျေးဇူးတော်ကိုချီးမွမ်းပါれထိုကဲ့သို့ချီးမွမ်းတန်တို့ကိုကိုရရှင်ကြားတဲ့အခါမှာလူတွေမြင်ရပွရန်ကြောက်ရွံ့သောစိတ်နဲ့လူတို့သည်ဖျားသခင်ကိုကိုးစားစရာအကြောင်းဖြစ်စေတော်မူပါဖျားခင်သားတို့မိတို့ကို စိတ်နှလုံးတို့ကိုကိုရောထံကနေရွေးလျော်စေခြင်းကအခွင့်ပေးတော်မူမူပဲနဲ့စင်စက်မပြတ်ချီးမွမ်းခြင်းချီးမွမ်းရာတခြင်းကိုတည်ကြည်သောနှလုံးသားနှင့်တည်ဆိုခြင်းအားဖြင့်လူတို့သည်ကိုရောကိုမြင်ပြီးတော့
ตาลูตมี่โรเกโตโกซาเสียผิดเสียတော့มุบามานะถองนวาโตตูเนไม่สาเตียลั้นโตล้วยโตตูโรโกไม่มีเวถ้าราพยาโกโกซาโตตูดิมิงลาชิอียะนี่จนจมะต้ายตูปี่ดาปองโตดิโกรอโกโกซาฉินอาภิ่นก้าวเม็ดโตมิงลาโกจ่วยวะสวาคันซายาชิดิไดอองอะอ้อเปยอะอมุโกปิ่ดอมุบามี่อะจอง อีเกตุชิมวันเจนตะชิงโกซูบุยันอะไนแท้ตุยซองโตตัชชินโนวิญญาณโดพยาอิลั้นพยาหมู่ไนเยชูคริสต์โตโกอะมีปิ่ยสุตองจาบาระพะพยาอาเมนสะลิปิโรอังเกฉอกโกจันเราอะเตสิงาจีอะออกุโรดียินเนปูโซตักกาโกอะลูโดมะชิดิผิ่ยๆจันเรานาโกพื้นโดบุบี ยินนี่อภิพยายิมิชุอะยินนี่อภิพยายิมยาโกตองดมโกคาทีนี้พยาธิคินกาดาวิดบีเล่แทกะสุยิงดิตริสันนี่นี่ก็ยิปุซอบ่เนาะพยาธิคินเบ่มันโตแท้มาปุซอปัตตายะเลยดาวิดบีเนี่ยบาเปียวเลยสิอะลุปุซอเนี่ยคามาอดิเปเมจันรุตะเกมันเนี่ยอโจอจองเนี่ยสิตะเก พยาธิกูกองเปียวได้อันใดแม้ไม่ลุ้มมิอิจฉีนี้เลยตัวเปียวนี่จริงผิดเลยดังนี้จันรูปเปียวเนี่ยสินได้ยามากะพยาธิกินตองนี่ละบาเลยนาคูพุ่นเนี่ยแหละธรรมยาซวยปฐมอสังอคันนี้สังฆาอังเงินเส้นนี้มาสุยพยาธิกินกะที่โปรเฟจี ชิมุลาเนี่ยเนาะทีนี้ดาวิดก็ไปดีบีไปเรียนนักบินมาโชว์ลูกาสิ่งดีเต้ไปรอทริปยาไปรอพยายามที่ลูกเราก็มาสั่งไปเลยลูกชายลูกหลานเด็กขามาที่สกาวูพยายามที่จะเปลี่ยนมาเลยทรัพย์ใหญ่อเมริกาหน้าทองจีนไหนอาญาดูดเกิดดูมีชีวิตอาศัยต่อยิมยูรุกูปุ่นจีนไหนอาญาดู อลูโรดไลจินดีจิมยูเทตาเวกาวอีนาทองจินดีโตทีสีอุเทกาวเนจันนามะทองเบอลูโรดไลมะไลเบเนเนาะคุณะเปียวดุโลจันนุดาลีปูซอยิงพยาธิคินชีมาดาลียาอฉีนี้ผิดเดโลเปญีทาเวกาเปียวเนจินผิดเดดาดิกนี่จันนุโรตะมะฮองกาละโลตรีสัมยากูปูซอปาตาจิ ไม่ใช่หรอกแต่ที่นี่จันทร์รู้เต็นท์เราไปตั้งใจเลยเสบุตรผู้ปีจ่าเลยเพื่อเราไม่ละวิญญาเลยสุดท้ายจ่าเลยแต่เกี่ยวกับจันทร์รู้อาจจะเจ้ามังกรสวาจะลุกสอยละแต่ขั้นที่จันทร์รู้ปีลุจ่าเลยแต่เขียนพยาบาลเลยฟาริเชียร์จันทร์เดียร์ลูชิมาไม่อาจจะปีลุเลยอันนี้วิทยามุสมาเดีย ดิงกาลินะพิยาเปิลุเลยตะเคียนพิยาบาเปิลเลยตุดิงกานะพิยาดิจันเนลุริเทมียาบีอะดิบิกานะลุงดาเนกะตะเกจุงจิเจปาเลสีธนาปาเลตะจองตะมะติกาลามาตะเคียนพิยาบาเปิลเลยสุยิงเปิลุเรคามาสีธนาเสพิเปิลุจิโกพิยาเนตะเดสีธนามะปาเบเนวาจวาชินเนเสพลุริอะทินจิอะลุริเรเสพ เนี่ยปีลุยพยานเงี้ยชิมาชินีเบดาสีนาสีเนี่ยหลุดออกตัวกูด่าพยานเนี่ยแต่ดีไม่มาดิงกาลินเนี่ยพยานดิงกาพยานจีชีดิงกาเลยมั่วหูดิงกาเลยมั่วหูจีนี่ดิงกาพยานเอริกี้ก็สิ่งจีนี่ดิงกาตัวพยานสิ่งสายนักเก่าอย่างเลยเนี่ยพยานหูเองงากะจังงี้เราสิ่งเสียอะไรวะเนาะมาแค่ยี่ปีตัวพี่ตางากะเขี้ยกะตัวพี่ตาเวยเอี้ยดีไซน์นี่นันนันบินเนี่ยจะต้องไม่ดีเสียไปเลย เอออะไรมิวตะเคียนพญาเฮนี่มาดาวิชิงาติเดนี่อะไรยูรักสายนี่งากาเวตะนี่โอตะยะชะตะกองตะกองซะเสยยะปีมิเตบุปีเลยตะมะเปียวตุหลุจิงโกละคันบะเจ้าแหละสีธนาอปิเนี่ยหลุดอจังตุเมียเนี่ยเรามาล่ะหลุเลยโหลพญาจิจุยาเลยดังนี้จะปีลุจิงเป้มันตะกูลาจะเลยบาเจ้าแหละทุ่งกุเซนาเจ้าล่ะจันรุมิยุพลาเจ้าล่ะ
พญาเจ้าไม่ตั้วอยู่เรางาหลูเรียพญาเตียจีนิเมไม่ทีนุล่ะอึ้งสิ่งเนี่ยตั้วอยู่อโจไม่ใช่ผู้ทีนี้อวดะสามาเป็นมนุษย์ตั้วบิอโจใช่ล่ะบ่รู้สิในเลยสิอย่างเงี้ยฉักมายงจีจีไม่ใช่เลยพญาสิทธิ์ตัวเนี่ยไม่ถึงไหนผู้เป็นมนุษย์ตั้วเลยสิพญาเนี่ยตุยผู้นึกก็บ่ได้อะพญากูบ่ยอมเลยเนาะพญาเนี่ยชื่อซุยยาหรือสุตองนี่จ้ะเลยเนาะอึ้งพญาเนี่ยตั้วผู้อึ้งยงจีจีเนี่ยตั้วผู้พญา เนี่ยต้องเอาสุเวียมาพยายามกินชิมเองจะรู้สึกดังนั้นทำเองอันนี้ตัวเองเนี่ยจำมือกับพยายามที่เห็นทางนั้นตัวเชิงกันตัวดีพยายามที่เห็นสีเดียวมือดีก็แล้วกันกูรู้กูเชื่อตัวอ่ะจูบปีดองมือดีก็แล้วกันยุ่งยากไหมแต่เขาเลยไปวันนั้นตัวเลยพยายามชิมมาจะดีไม่ทารอชิมนี่สกัดเลยเปล่าจะกว่าสี่สิบสามจะเที่ยวเดียวสามจะน้องจะรู้อายุไม่พิวเนี่ย เดี๋ยวเราจะรู้สิ่งที่คุ้มมาในงานที่เกิดมาอ๋อเราต้องอายุสั้นใช่ไหมทีนี้เป็นยังไงก็เรียกเป็นยังเช่นนี้ก็เรียกสิ่งก็มีจีบออกมาจากนี้ยอดต้องมาทำดูวิสิตดองยิ่งจะเลี้ยงมาสิ่งใช่ไหมพยายามสิ่งเลยส่วนยิ่งเป็นยังไงก็เรียกเป็นยังไงก็ยุ่งจุ่งอาพีตัวอายุพิวเลยจะรู้อะไรอย่างเป็นยังแต่ยังเอ็ดเดอร์ยุ่งจีจีเนี่ยชิงกันได้เลยอ่ะจู่ยากเหรอพี่อาเมย์แต่ว่าเป็นแบบเราพยายามอ่ะ จะนี่ดูเอาเรื่องเสียงอะไรมันนึกเสียบุโหเดียวกับอุปสรรคงานวุฒิไม่หายอยู่หรืออะไรบีสัตว์มีเดียวเดียวนิวซีแลนด์ด้วยบุหรี่วันนี้สับยันตัวยาดีไหมเสียบุหรี่ปีเด็กขามาเลยจังสารเสียบุหรี่ชีดมีอาสุเรขามาน้องจันทร์รุ่งมีตะคุเรียมอบุจันทร์รุ่งเชยจันทร์รุ่งเย่รัสเซลส์จันทร์รุ่งปิญญาเรียอาลูพยานเกี่ยวสักกับพยานอินดูเชนเอแต่ยังไปเรื่องมิงลาวินเนี่ยขามาเลย ตลาดข้าวเนี่ยทุกท่านจะมาหูจันทร์มีเนี่ยเปิดเรื่องมีเรื่องเนี่ยขายมาตะเคียนพี่อาทราบวิเดียวเขาตุเปียร์สกัดทุ่มมุ่งสายทุ่มควักตัดตัวอักขาขาแต่พอตะขาไปตัดตัวนี้ได้ไหมตัดตัวตลาดตะขาไปตัดตัวซาซาเนาะอักขามาตะเคียนพี่อาตีขันมุ่งยิงกูจ้าลาดีเดียวพี่อาเมย์ยอมมาช่างมาส่วนใหญ่คริสต์เนี่ยอยู่จังยี่ตีเนี่ยมาติ้งจุเลยดิซาดีตีเนี่ยเปียร์ชินาจันทร์มาหูจะหูคริสต์ เอ้ากูก็มาอยู่พี่อาบุเอ้าพี่อาหญิงก็มาอยู่พี่อาเด็กกูชิมวันเสียพี่เมย์แต่เจ้าตะเคียนพี่อากูรอเลยก็พี่เรื่องใจเมย์จันทร์ตะกี้นี้สิ่งที่เราเป็นสิ่งบีดาวมันเสียชีดาวมันบีจันทร์รู้สักกระจายเอาทารุพี่อาไม่ดูกูน่าทางยินไหนอาอยากดูกูตะเกียดูพี่อาสกาวกูน่าทางยิ่งกูอาอยากเลยมีชัวร์สักชีดอจิมีรู้กูปูโซเจนเลยอาอยากดู ปูโซป้าตาเด็ดน่าทังจีอลูโรไลกูเอามาได้ยืดจีเลยจิมยูเทตายก้าวเนี่ยแต่น่าทังจีดีตัวที่สิบเรียก้าวเนี่ยที่นี่ที่เกี่ยวกับพี่อาเนี่ยก็ว่าเราได้อลูโรไลกูเราน่าทังมีรอปีลูบีลาพี่อาจังตัวนี้บีลาปีลูบีลาวินีบีลาจันรุกกูเปียนสิสีบีรอตั้งมันจะสิตั้งมันมีรอที่นี่อ่ะสามบีรออันเดชินตัวยิง เก็บไว้เพียงแค่ชิ้นมาเนี่ยแต่เพื่อทำให้เพียงแม้เสียสละเราจะรักเชื่อสุดท้ายสิ่งจะว่าสู้ กางเงินบางเสียพับพี่กูรอกูซีซีมีอะไรดีกันละกูรออีตัดมีรูกูมีหน้าผิวเย่อเหตุต่ออันดูกูกูรอจ้ารองบ่ายอ่ะจะนึกตัวอีพี่แค่ทาวรับพี่อ่ะจะนึกตัวพ่อผิวดอมุดออ้าโอเวอมุดอเนจันซีดอมุดออจันซีดอดีมีอะไรบ่ายชีรอนายเซนใจเสี่ยวยี่มาเกงนายบ่า อาจจะนึกทุกพอจะพี่มีหูสุดอ่ะยีด้วยยีมาเกงในเล่าเอาเมียลาบ่ายยีด้วยยีมาเกงในเล่าเอาเมียพี่ลาดอขณะเสวยเนี่ยในสายดอกางจีมิงลาลงสมดุจด้วยกูรอพี่กูชิมวันบ่าย
ကိုယ်တော်ဒီရက်နှစ်ပူဇော်တကားကိုအလိုတော်မရှိသည့်ဖြစ်၍အကျွန်ုပ်နားကိုဖွင့်တော်မူပြီ။တာမီတို့ဤနားများကိုဖွင့်တော်မူပါ။ကိုယ်တော်လိုခြင်းသောအရာကိုယ်တော်အလိုတော်ရှိသောအရာတို့ကိုကြားမြင်အကြောင်းသိမြင်အကြောင်းအကျွန်ုပ်တို့ဤနားကိုဖွင့်တော်မူပါ။ကြားစေတော်မူပါ။ထို့ကဲ့သို့သောအသက်တာ၌ เจเลยอยู่อโลรอโกส่งชี้อาภิพระองค์ดอนามรอทินชาผู้ผิดเสียรหมู่บามิอาจารย์อัตตตารูปโกสักกัจจะบาเดพะเพียอาเมนอะคูรอ9:10โกจันตรุณลงติจิยออจันษา4ไนจันตรุอะมัดอยู่ยีทาติอะนีอะจันตรุตวาบามิหูบงคำมาอี อาจารย์พญาทิงกรณีอโลกูส่งยาไนอาจารย์ดิอาญาวามิยบาอิคุณเนี่ยชื่อมาเปลี่ยนจิยิงทะคินเยชูโหพอปะทาดิဖြစ်တယ်ญပေါင်း40วาတွင်มาทะคินพญาดิโลกကြီးကိုလာတဲ့အခါမှာသူ့အလိုအတွေ့မဟုတ်ဘူးพญาทิงအလိုကိုဆောင်မှုပဲသူโลกကြီးကိုလာခဲ့တယ်ဒါကိုရှင်ရောဩဝါဒစာမှာပြန်ကြည့်ရင် ခန်းကြီး၄အငယ်34မှာသခင်ဖျားကဒီလိုဝန်ခံတာတွေ့ရပါတယ်ယေရှုကငါ့ကိုစေလွတ်တော်မူသောဒီအလိုတော်တို့ဆောင်ခြင်းစေလွတ်တော်မူသောဒီအလိုတော်ကိုဆောင်ခြင်းဒီအမှုကိုပြည့်စုံခြင်းအမှုဒီငါစားစရာဖြစ်တယ်ဒါသခင်ဖျားပြောနှုတ်ကပတော်အားဖြင့်မုတ်အားဖြင့်သာလူတွေတက်ဝေးရတယ်ဘုံနှုတ်ကပတော်အားဖြင့်တက်ဝေးရတယ်ဒါကြောင့်ကျွန်တော်နှုတ်ကပတော်ကဘာပြောလဲဖျားသခင်ရဲ့ အလိုတော်ခရစ်တော်ကသူ့ကိုစီလွတ်တော်မူသောခမည်းတော်ရဲ့အလိုကိုဆောင်ခြင်းသည်ဆောင်ရွက်မကောက်သူ့အမှုကိုပြည့်စုံခြင်းသည်သူရဲ့စားစရာဖြစ်တယ်ဒီနေ့ဝိညာဉ်ရေးရမှာကျွန်တော်စားစရာကဖျားခင်အလိုတော်ကိုဆောင်မယ်ပြီးတော့အမှုတော်ကိုပြည့်စုံခြင်းဟာဖျားခင်အလိုတော်ဖြစ်တယ်ထပ်ပြီးတော့ငယ်ငါအခန်းကြီး9အငယ်30မှာ ငါဘီကိုလိုအလျောက်အပေအမှုကိုများမပြုနိုင်ငါကြားသည့်အတိုင်းတရားစီရင်ဤငါစီရင်ခြင်းဒီလေတရားတို့နဲ့ညီညွတ်ဤအကြောင်းကငါသည်ကိုအလိုတို့မလိုက်ငါကိုစီလွတ်တော်မူသောခမည်းတော်၏အလိုကိုလိုက်တယ်ဘုရားခင်ခရစ်တော်ကသူ့အလိုလိုက်ဖို့သူဆင်းလာတာမဟုတ်ဘူးခမည်းတော်၏အလိုကိုလိုက်ဖို့ဒါခမည်းတော်၏အလိုကိုလိုက်ရုံမကအလိုတော်ကိုပြည့်စုံစေဖို့ ခမည်းတော်ရဲ့အလိုကပါလေရှင်ဘောလုကထပ်တောင်းပြပါလေလူပေါင်းတို့သည်ကေတင်ခြင်းတော့ရောက်၍တမန်တရားကိုသိစေခြင်းကအလိုတော်ရှိတယ်ရှင်ဘောလုကအကြောင်းပြောတာမဟုတ်ဘူးယောဟန်ခဏချအငယ်30မှာ30ရှစ်မှာအကြောင်းကငါဒီကိုလိုလိုက်ခြင်းကကောင်းကင်မှာဆင်းသက်တယ်ဟုသည်မဟုတ်ငါကိုစေလွတ်တော်မူသောဒီအလိုတို့လိုက်ခြင်းကကောင်းကင်မှာဆင်းသက်၏ငါကိုစေလွတ်တော်မူသောခမည်းတော်၏အလိုက ငါအပ်ပြီးသောသူတို့သည်သစုံတယောက်ငါမပြည့်စီရပဲနောက်ဆုံးတော်နေ၌သူသည်အပေါင်းတို့ကိုထမြောက်စေခြင်းကလကောက်တားတို့ကိုကြည့်မြင်ယုံကြည်သောသူအပေါင်းတို့သည်ရှိသမျှတို့သည်ထာဝရအသက်ကိုရစေခြင်းကလကောက်အလိုတော်ရှိတယ်ဒါကြောင့်ယောဟန်31မှာလဲဖျားသခင်တားတို့ကိုယုံကြည်သောသူအပေါင်းတို့သည်ပြည့်စီခြင်းတို့မရဘူးဘယ်သူမှပြည့်စီခြင်းမရဘူးအဲ့ဒီတားတို့ကိုယုံကြည်လက်ခံဖို့ဖျားသခင်အလိုတော်ဖြစ်တယ်ရှင်
ကျွန်တော်တို့ရဲ့လူရပါတဲ့ကေတင်ညို့ရပြီးတော့တမန်တရားကိုတိဖို့ဖျားတဲ့အလိုလိုရှိတယ်။ဒါမျိုးခေပြအော်ဒါစာကလည်းထောက်ခံပါလေခေပြအခန်းကြီး30အငယ်9ကနေ31ကြည့်ရင်ထိုကြောင့်ခရစ်တော်သည်ဤလောကသို့ကြွလာတော့အခါနော်အဲ့ဒီဘာကြောင့်ကြွလာလဲဆိုရင်ဥပယတ်ခင်ကိုရိုဒီရင့်နေပူဇော်တက်ကကိုအလိုလိုမရှိသည်ဖြစ်၍အကျွန်ုပ်အဖို့ ကိုခန္ဓာကိုပြင်ဆင်တော်မူပြီးမိရှိရရင်အပြစ်ဖြစ်ရခြင်းများကိုအားရနှစ်သက်တော်မူသောအခါကျမ်းစာလေးနဲ့ကျွန်ုပ်ကိုအမှတ်ပြုရေးထားသည်နှင့်အညီကျွန်ုပ်ဒီကိုယ်တော်ဤအလိုကိုဆောင်အပ်သောကတော်ပါမည်ဟုဘုံခံပါဤဟုလျှောက်၏။သခင်ဖျားကြည်သာဖျားကြီးအလိုတော်ကိုသူလိုက်လျှောက်ခြင်းပြီးစစ်စစ်ခြင်းဟာသူစားစရာသူအမတားမအဲ့ဒီအလိုကိုလုပ်ဖို့သူကိုယ်တိုင်ကဗိုလ်န်တီးယားလीစိတ်ထဲမှ
ပညာတရားတိုင်းပြရသောရစ်ကိုရည်ဆောင်တဲ့ခရစ်တော်ကမိရှိကရည်အပြစ်ဖျားရည်အစရှိသောရည်များနဲ့ပူဇော်တက်ကများတို့ကိုကိုတော်သည်အလိုတော်မရှိအာရနှစ်သက်တော်မူဟုထက်ကဆိုပြီးမှခုနအကောင်လေးတွေမဟုတ်တော့ဘူးဒါဒီကမနှစ်သက်တော်ဘူးဆိုပြီးမှတဖန်တော်ဘုရားခင်ကျွန်တော်ဒီကိုတော်အလိုကိုဆောင်အံ့တော်ငါတော်ပါမည်ဆိုပြီးတွင်ဒုတိယဘုကိုတည်စေခြင်းကပထမဘုကိုပေး၏ သူအလိုလိုနဲ့အညီယေရှုခရစ်ကိုကိုယ်တော်ကိုတခါလေးပူဇော်တော်အဖြစ်ငါတို့သည်စင်ကြယ်ခြင်းတို့ရောက်ကြတယ်ပညာတရားတွေမဟုတ်တော့ဘူးခရစ်တော်သည်ခန္ဓာကိုယ်အသက်ကိုဆုံးပြီးတော့ကျွန်တော်ကယ်တဲ့အထိအသက်ဆုံးတဲ့အထိဘုရားရှင်အလိုတော်ကိုဝန်ခံပြီးတော့ပြည့်စုံစေခဲ့တယ်ဒါကြောင့်ကျွန်တော်တို့လည်းထိုကဲ့သို့ဘုရားရှင်အလိုတော်သည်ကောင်းကင်ဘုံမှာပြည့်စုံလို့အမိမြမာနိုင်ငံကြီးမှာပြည့်စုံ
ने तमा त्या को लुरे ती आउ अतें दो योंजी दुम्या सौये में सो ये चन म्यूसे ते मा तुमी विमाने गंजी दी थारा प्या को ती जान्ये पिन्या ने पी सो लुग बाउ दो दी के तीन नी को या मेरा तमा त्या को ती ला जा में ठुके दो पी आउ मिमी रो तता को तपा ये ले से वा रे मा प्या ने सका पी रो अते शे ने आउ चन रो सका जा मा सो ကောင်းငင်ဘုံရှင်အဖာယေရှုခရစ်တော်ဖျားသည်အလိုတော်ရှိရသွားပါမည်အလိုတော်ကိုဆောင်ပါမည်ဟုလူသားများကိုကဲ့တင်ဖို့ရန်ကြွလာတဲ့အချိန်မှာဝန်ခံတကယ်သူယနေ့သားမီးကျွန်တော်တို့ကိုလည်းယေရှုဖျားကဲ့သို့အလိုတော်ကိုဆောင်ခြင်းကယင်းမြန်စေပါစိတ်နှလုံးအပြည့်အဝနဲ့အလိုတော်ကိုဆောင်ခြင်းကြတော်သူများဖြစ်စေပါ အလိုတော်ကိုဆောင်ဖို့ရန်ပြင်းပြသောစိတ်ဆန္ဒများကိုပေးသလိုထိုကဲ့သို့အလိုတော်ဆောင်ရ၌သခင်ဖျားကဲ့သို့ပြီးစီးသည့်တိုင်အောင်လူတွေကဲ့တင်ခြင်းတို့ရောက်၍တမန်တော်အားကိုတည်သည့်တိုင်အောင်ကြိုးစား၍ဆောင်ရွက်ကြတော်သူများဖြစ်စေပါ။ဂါရိုင်လမ်းကိုလျှောက်ဖို့ဖြစ်လာတဲ့အခါမှာပြင်းပြသောဝေဒနာကိုခံပြီးတော့သူသည်ဆုတောင်းရဲ့ဖေရှားပေးပါမည်အကြောင်းပြောတော်လဲ အလိုတော်ဝန်ခံတကယ်လို့ယနေ့သားသမီးကျွန်တော်တို့မှတယောက်ချင်းစီတို့သည်လေကိုရောအလိုတော်ရှိရလမ်းမှာမိမိစန္ဒာတို့ကိုငင်းပယ်ပြီးတော့ဘယ်လိုအဖို့ခပေးရပေးရအလိုတော်တို့လိုက်တော်သူတွေအလိုတော်ကိုဆောင်၍ဘုန်းတော်နာမတော်ကိုထင်ရှားစေကြတဲ့သားသမီးတွေဖြစ်ဖို့ပြုပြင်တော်မူပါယံယေရှုခရစ်နာမ၌ဆုတောင်းကြပါ၏အာမင်ဆယ်လပြီးတော့အငယ်9နဲ့10ကိုကျွန်တော်တို့စဉ်းစားလုံးပြပါစို့ ဖြတ်မှတ်ခြင်းတရားကိုပရိသတ်ကြီးအလေမှာကျွန်တော်ခေါ်ပါပြီ။အိုးထာဝရဘုရားအကျွန်ုပ်ဒီကိုနှစ်ကိုပြည့်ပြီမနေချောင်းကိုကိုတော်တည်တော်မူ၏။ဘုရားသခင်ရဲ့တရားရှိခြင်းဖြတ်မှတ်ခြင်းတရားကိုဘယင်းကြီးဖြစ်ပေမဲ့ပရိသတ်အလေမှာသူခေါ်ပြောခဲ့တယ်။ကျွန်တော်အမဒါမှဂုံစရာကောင်းတဲ့ဘုံကြီးခွန်းနာဘုံကြီးဥလဖိုင်းခွန်းနာနိုင်ငံတော်ကောင်းစီဖြစ်တယ်လားမှစကောက်စီးတယ်မှာ ကျွန်တော်တို့ဘုရားရှိခိုးပြီးတော့ထွက်ပြီးဆိုရင်ဂီတာလေးပြီးတော့ဝမ်းမြောက်ဖွယ်ရဝမ်းမြောက်လူလေးကမှတခါလက်ခုတီးပြီးတော့ဘုရားခင်အတွက်သူမမမရက်တည်ပြီးတော့တက်တည်ပြခဲ့တယ်နိုင်ငံတော်ကောင်းစီဖြစ်ပေမဲ့ဟောကြားခဲ့တယ်တချို့ကတော့ဝိုင်းပြီးတော့ကျွန်တော်ကိုတားဖို့ပြောတယ်နိုင်ငံတော်ကောင်းစီဖြစ်နေပြီလမ်းမှာရက်တရားဟောတာတိတ်ခါကြတယ်ဒါဝိဘီရင်ကဒီလိုမဟုတ်ဘူးပရိသတ်အလေးမှ
ကျွန်တော်မတတ်မိပါနဲ့ဘုရားခင်အကြောင်းကိုပြောဖို့မနှောက်နေပါနဲ့ကျွန်တော်ဘုရားခင်အကြောင်းကိုဘုရားခင်တစ္ဆာရှိခြင်းကိုကျွန်တော်ဘေးအရာနေမှာအပြည့်အယူအလျှော့တင်မလုပ်ပါနဲ့ဆရာဘုံကလူနာကယောဂရှိရသားနဲ့အာနာပြီးတော့ဒီယောဂါကိုသူမကုပဲနဲ့စီးရီလျှော့ပြီးရင်တော့လူနာအန္တရာယ်ရှိနိုင်တယ်တခင်တမန်တရားက ဖျားခင်တားတော်ကိုယုံကြည်သူတို့ပေါင်းလို့ဒီပျက်စီးခြင်းတော့မရောက်ထာဝရတက်ကိုရစေခြင်းကဖျားခင်ဒီမိမိနဲ့တပါးတည်းတားတော်ကိုဆွတ်တော်မူတည်တဲ့အောင်လောကီတားတော်ကိုချက်ဒါကြောင့်မပျက်စီးဖို့ဖျားခင်ရဲ့ကျေးဇူးကိုကျွန်တော်ယုံကြည်လက်ခံမှုဆိုတာတော့ကျွန်တော်ပြောရမယ်
ခရစ်တော်ဒီကျွန်တော်အသေးအပြည့်အသေးခါနဲ့တင်းကျူမိမှာ၃ရက်ပြည့်နေမှာရှင်ပြန်ထပ်ရတဲ့ဘုရားဆိုတာကိုလည်းကျွန်တော်ပြောရမယ်အဲ့လိုပြောတဲ့အပြင်သူကဘာပြောလဲဆိုရင်တစ်ရက်လောက်ခါမှာဖြောင့်မဆာစီရင်တဲ့မူရင်တရားကိုကျွန်တော်ဒီကိုယ်နှလုံးထဲမှာပွက်ထားပါဖြောင့်ရင်ဖြောင့်မဆာစီရင်တရားကိုပွက်ထားဘူးတစ္ဆာဆောင်တဲ့မူရင်တရားနဲ့ကယ်တင်ရှင်တရားကိုဟောပြောပါပြီကျွန်တော်တစ္ဆ
ကျွန်တော်လုကမှာတစ္ဆာထားတဲ့အတိုင်းလုဖို့ကျွန်တော်ဒါပြီးမယ်ဆိုပြီးမယ်ဒါမယူဆိုမယူဘူးเนาะဒါကျွန်တော်တစ္ဆာရှိတဲ့လူကိုဖျားကနှစ်သက်တယ်တစ္ဆာရှိရင်ကောင်းကြီးမင်္ဂလာဖြစ်တယ်နောက်တစ္ဆာကအိမ်တော်မှာတစ္ဆာရှိခြင်းကျွန်တော်အနောက်နိုင်ငံတွေကိုပြန်ကြည့်ရင်တကယ်တရားဥစ္စာကြီးတွေပဲလေငါးစေရာဂိုင်းနှုတ်စနေကြီးတဲ့နဲ့ခွာပြီးတော့နောက်မြင့်မှရှိကြတယ်ကျွန်တော်ဘ
ကျွန်တော်တက်ထဆုံးပါမယ်တစ္ဆာစောင့်ခြင်းနဲ့ဖျားခင်ရဲ့ကယ်တင်ခြင်းတရားเนาะဖျားခင်စစ်ဆောင်ခြင်းနဲ့ဖျားခင်ကယ်တင်ခြင်းတရားပြည့်စုံတယ်။နောက်ဖျားခင်တကယ်တမ်းကျွန်တော်ဖျားခင်မေတ္တာအမတန်ကြီးတယ်။ဆက်ပြီးတော့ပြောတာကဂယုနာတော်နဲ့တစ္ဆာတော်ကိုပြိတ္တာအလေးမှာမထင်ွက်ပါဘူး။ဖျားခင်ဂယုနာတော်ဖျားခင်မေတ္တာကပါဖက်တကယ်ပြည့်စုံတယ်။ဖျားခင်မေတ္တာမှာကျွန်တော်က ကောင်းပြီးဖြစ်စေမကောင်းပြီးဖြစ်စေဆိုးပြီးဖြစ်စေမဆိုးပြီးဖျားခင်ချစ်စေဒါကြောင့်ရှင်မသက်ဆစ်ရှင်မှာပေကြီးကကိုရောကိုရှောက်နေကိုရောကျွန်တော်တို့ဒီပြမှာရင်ဘယ်နှကြိမ်လောက်ရမလဲခုနှစ်ကြိမ်တော့ပြီလားခွတ်တော်ခွင့်အချင်းခွင့်ဆက်ကလေးမြောက်လောက်ရမယ်ဖျားရဲ့ခွင့်နှစ်ချင်းကတကယ်နောင်တရရင်တကယ်ကျွန်တော်တို့ခွင့်လွန်ပါလေဒါတကယ်ဖျားရဲ့ ကယုဏနဲ့တစ္ဆာတွေကိုပရိသတ်အလေမှာမထိမ့်မဝယ်ဘူးပြောတယ်။ဒါဒီနေ့ကျွန်တော်တတ်တာမှာလဲဒီဝါဒွေးမှာခရစ်တော်နှလုံးသွင်းတဲ့အချိန်မှာအဲ့ဒီတရားကြောင့်ကားစင်ပေါ်တင်ခါရပြီမလဲခရစ်တော်မလျှောက်ခဲ့ဘူး။ဒါသူနောက်လက်တပည့်တော်တွေလဲယောဟန်ကလူအေးပြီးတော့ဂျန်နေလူတွေအားလုံးအသက်ပေးရတယ်မလျှောက်ခဲ့ဘူး။ဘာကြောင့်လဲဆိုရင်ဖျားခင်ကယုဏနဲ့တစ္ဆာတရားကို ဆောင်ထင်းခဲ့တယ်ဖျားပြည့်တစ္ဆာဆောင်ခဲ့တယ်လုံးဖို့ဆောင်ပြည့်တစ္ဆာဆောင်ခဲ့တယ်တာသာတွေတစ္ဆာဆောင်ခဲ့တယ်ဒီကနေ့ကျွန်တော်တို့ထုတ်ခဲ့တဲ့တစ္ဆာဆောင်ပြီးတော့ဖျားခင်ကယုဏတော်ကိုလူသားတိုင်းခံစားရဖို့ဒါဝိမယေလို့မချက်မကြောက်တော့ဖျားခင်အလိုလိုဆောင်ရတဲ့အာရဝမ်းမြောက်စွာကျွန်တော်ဆောင်ရကြအောင်ညစီရန်တွေ့ချင်တဲ့စိတ်တော်ဟုတ်ဘူးအာရပါရဆောင်ရကြမယ်ဆိုရင
ကျင့်လို့မြမပြည်တွေခရစ်တော်ခရစ်တော်တွေမြမပြည်အတွက်ဖြစ်လာမှာမြေကြီးလက်ခမလွဲပါဘူးထွက်ခဲ့တဲ့ဖျောက်မြူအသက်တာတို့ပြန်လည်ပြင်ဆင်ဆက်ကကြပါစို့ဟာလေလုယာပါဘုရားဘာပြားခင်ဘာမီရွေးနှုတ်များသည်ကိုရောရဲ့ဖြောင်းမတ်တော်မူခြင်းတရားကဲတင်တော်မူခြင်းတရားသစ္စာဆောင်တော်မူခြင်းတရားကိုရောရဲ့ဂိယူနာတော်နဲ့သစ္စာတော်ကိုမြမပြည်ရဲ့ပြိတ္တကြီးအလဲမှာ မထိုင်မဝက်ပဲနဲ့မြမပြည်သူပြည်သားတို့ကိုချစ်သနာသောစိတ်နဲ့ဟောပြောတတ်တဲ့ခန္ဓာအင်္ဂါတပ်မီရဲ့နှုတ်များကိုဖွင့်တော်မူပါဖာမြမပြည်သူပြည်သားတို့အလိုအဆုံးသောအရာသည်ကိုရောရဲ့ကယ်တင်ခြင်းနဲ့ကိုရောရဲ့ဂိယူနာတော်ဖြစ်ပါလေတကြောင်တိုင်းသူပြည်သားပေါင်းတို့အားကိုရောရဲ့ကြီးမားကျယ်ပြန့်မြင့်ဆိုင်နဲ့မြတ်တာတော်နဲ့ခွင့်လွှတ်ခြင်း ကဲတင်ခြင်းတဲ့ရင်စကားကိုသိအံ့ပါရှက်ချောက်ခြင်းအရင်မရှိဘဲနဲ့ဟောပြောနိုင်ဖို့ကျွန်တော်တို့ကိုခွန်အားတကူရွယ်စွမ်းတတ်သည့်နဲ့ကိုရရဲ့ချစ်ခြင်းမေတ္တာတွန်းလောင်းပေးတော်မူပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမတော်၌ဆုတောင်းဆက်ကပ်ကြပါရစေဖခင်အာမင်အာမင်ယနေ့ဆုတောင်းခြင်းမှာပါဝင်သွားကြတဲ့ညီကိုမောင်နှမတယောက်ချင်းစီတိုင်း ဖျားခင်ကောင်းကြီးပေးပါစေဆက်လက်ပြီးတော့မြမပြည်သူပြည်သားတွေတရားမျှတခြင်းရဖို့လူ့လုံမြောက်ခြင်းရဖို့ကယ်တင်ခြင်းရဖို့ကျမတို့ဆုတောင်းရအောင်ခန္ဓာစင်ရဲ့ခြင်းတည်လဲအင်မတန်ခံရတဲ့အရာဖြစ်တော်냐လဲပဲဒီတဘဝမှာပဲခံစားခြင်းဖြစ်တယ်အသက်ရှင်တော်မူသောဖျားရဲ့မေတ္တာဂရုဏာကိုမခံစားရဘူးဆိုရင်ထာဝရဆုံးရှုံးခြင်းဖြစ်တဲ့အတွက်ကြောင့် သူတို့ဒီကဲ့တင်ခြင်းတို့ရောက်၍တမန်တရားကိုသိရသည့်တိုင်အောင်ဒီလိုကာလအချိန်တွေထဲမှာပဲဆုတောင်းခြင်းအဖြစ်
ဆက်လက်ပြီးတော့အခွင့်အရေးရရင်ရတယ်လို့ယူပြီးတော့ပရိသတ်အလယ်မှာတက်တည်ခံနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ယနေ့ကျမတို့ရဲ့ဆုတောင်းခြင်းအစီအစဉ်ကိုအိုတာယာသောမြန်မာပြည်တော်တချင်း363အဖြစ်ဒီဆိုရဲကောင်းချီးခံပြီးတော့ရုပ်သိမ်းကြပါစို့။ပြာသည်လောကသို့လူစားပြည့်ကိုခံပြီးဆင်းသက်လာတဲ့ရည်ရချက်ကလူသားအပေါင်းတို့သည်ကိုရရှင်ဖြောင့်မခြင်းတရားတစ္ဆာတရားနဲ့ဂိယနာတရားကိုတည်ဖို့ဖြစ်ပါတယ်။ထကြအမိမြန်မာနိုင်ငံမှာရှိနေတဲ့ကျွတ်တုနိုင်ငံသူနိုင်ငံသားများနိုင်ငံရဲ့အုပ်ချုပ်ရေးဘက်မှတာဝန်ယူတဲ့သူတို့သည်လည်းတစ္ဆာဆောင်တည်ဖို့ဂိယနာရှိဖို့လူသားအပေါင်းတို့ရဲ့ရုပ်ခန္ဓာကိုကယ်တင်နိုင်ဖို့သာမကဝိညာဉ်ဘေးဝိညာဉ်ရေးရာမှာလည်းကယ်တင်ခြင်းကျေးဇူးခံယူနိုင်ဖို့ကိုရောအရောက်တိုင်းကိုကောင်းချီးပေးလိုပါကိုရောဒီမိမိအသက်ကိုပေးဖို့တက်တကိုစုံမှုအထိအစီစဉ်ခြင်းမှာဘုရားခင်အလိုတော်ဖြစ်တာကိုသိပြီးတော့ဘုရားခင်အလိုတော်ကိုဆောင်ရ၌အာရဝမ်းမြောက်စွာဆောင်ရွက်ကြသောကိုယ်ရှင်အလိုလိုဖြစ်တဲ့လူပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်မည်အကြောင်းကျွန်ုပ်တို့သည်လည်းအမိမြန်မာနိုင်ငံမှာရှိနေတဲ့တိုင်းဒေသ135မြို့လုံးအပြင်တိုင်းကျောင်းတိုင်းပြည်မှာငွေဖွာတဲ့အိန္ဒိယလူမျိုးတွေတည်လူမျိုးများတို့သည်လည်းကိုရှင်ကယ်တင်ခြင်းအကြောင်းကိုသိယူနေမှာကတမာတရားကိုသိလာဖို့ရာကျွန်တော်အတ္တဓာတ်အတိအကျကိုအစွမ်းတတ္တိရှိမြတ်ဉာဏ်ရှိမြတ်နှင့်အာရဝမ်းမြောက်စွာဆောင်ရွက်ခြင်းအပြင်မြမပြည်ဒီခရစ်တော်ဒီမြမပြည်အတွက်ဆိုတော့တချင်းတန်ဒီပြည့်စုံဖို့ရာမင်္ဂလာဖြစ်ဖို့
ထရပြာဒီကျွန်တော်တို့ကိုကောင်းကြီးပေးပြီးဆောင်မကြည့်ရှိပါစေတော့ကျွန်တော်တို့ဘုမာကိုယ်ရဲ့ရှင်မြတ်နဲ့အလင်းတော်ကိုလွတ်လျက်ခရုဏာကျေးဇူးပြုတော်မူပါစေတော့ကျွန်တော်တို့ကိုမြှောက်ကြည့်ရဲ့ချမ်းသာပေးတော်မူပါစေတော့ခမည်းတော်ဖခင်ရဲ့မေတ္တာတော်ဒါတို့ယေရှုခရစ်တော်ရဲ့ကျေးဇူးတော်နဲ့တန်ရှင်းသောဝိညာဉ်တော်ဖခင်ရဲ့မေတ္တာပွင့်ခြင်းကျေးဇူးအပေါင်းတို့သည်ကျွန်တော်တို့အသီ
Amin.